မင်္ဂလာပါခင်ဗျာဆရာကိုပိုက်ရဲ့အရေးတစေမုတ်ဆိုးများဆိုတဲ့ဝိတုတို့ပေါင်းချုပ်စာအုပ်တွေကသွေးစုပ်ကောင်းဆိုတဲ့ဝိတုတို့လေးကိုဖတ်ပြမှာပဲဖြစ်ပါတယ်သွေးစုပ်ကောင်းပကိုးရိုးမသူမေးတင်လျက်ရှိသည့်ငမိုးရီချောင်းပြတောနယ်ကြီးအတွင်းရှိရေအိုင်ကြီးတစ်ခုသို့သမင်ငယ်တကောင်ရေတောက်ဆင်းလာ၏အိုင်ဇက်တို့ရောက်သည်တွင်နောက်သို့လဲပြန်လှည့်လိုက်သည်ပြီးလျင်ဘေးဘီတစ်ဖက်တစ်ချက်ကြည့်ပြန်၏အန်ရဲ့ကြောက်ရောက်လာမိကိုစိုးရိမ်၍ဖေးလာမသည်ပြီးလင်မှအိုင်ဇက်ရှိရေကိုငုံတောက်လေတော့၏စားလောင်မသိနေသောကြောင့်ဖေးလာမသည်အငမ်းမရတောက်နေခြင်းဖြစ်သည်အာဘဒရဇေဘီနီတောက်ပြီးတည်နှင့်ပါဇက်တဝိုက်တွင်တွေ့ညိနေသည့်ရေဆက်ရေမုံလေးများကိုခေါင်းခါရန်ကတန့်စင်လိုက်၏ဒီနောက်လာယာလမ်းပတ်ပြန်လှည့်သွားတော်သည်သူတွက်ထားသည်ကသူတွင်အန်ရီယမရှိနိုင်ဟုထင်ထားညာအန်ရီယကောင်သည်သူနှင့်အတူကပ်ပါလာသည်ကိုလုံးဝမသိရှာကြသူကိုကြည့်ရသည်မှာလမ်းဆန်းတက်ကြွနေဟန်ရှိခုံပေါက်ပြေးလွှားလို့ပင်နေသည်သူညာရာရှိစွာပျော်ရွှင်ခုံပေါက်နိုင်ခြင်းမရှိတော့၏အလိုလိုနေရင်အားအိမ်ရုပ်ရော့လာ၏သူကြောင့်ခြေလမ်းများပင်လေးလံထိုင်းမိုင်းလာသည်မျက်လုံးတွေဝေဝါးလာ၏သူ့ဖြစ်သည်ကြောင့်ဆက်လက်လျှောက်နိုင်စွမ်းမရှိတော့ဘဲခွေလဲကျသွားတော့သည်သူနှင့်တွေ့ကပ်ပါလာသည့်အန်ဒီရဲကောင်သည်လည်းဘယ်နေရာတွင်ခွာထွက်သွားလေသည်မသိကြလွန်စွာမှအံ့ဩဖွယ်ကောင်းသောဖြစ်ရမည်ကျွန်တော်နှင့်လေးမြင့်လှိုင်းသည်ကြီးမားသောဒဏ်ရာတန်ချက်မရှိဘဲလဲကျတေဆုံးနေသောတမေတကောင်ကိုသေချာစစ်ဆေးကြည့်လိုက်ကြသည်လေတိုင်းတွင်အနာပေါက်လေးများသွေးဆုနေသည့်ထူးခြားမှုမှလွဲ၍တခြားဘာမှတန်တရားဖြစ်ဖွယ်မရှိကြအစိပ်ပြင်းသောတော်ဝါကြိုက်ခဲထားခြင်းအလင်းမဟုတ်ကြမွေကိုက်တန်ရာဆိုပါလင်လေအနာပေါင်းတစ်ခုသာရှိလိမ့်မည်ပြီးတော့ခြေထောက်ပိုင်းတွင်သာဒဏ်ရာရှိရမည်မဟုတ်ပါကလားယခုတွေ့လိုက်ရသောသမင်ငယ်ကိုမတွေ့မီကြံခဲ့သောခရီးမိုင်ဝက်လောက်ကဤပုံနဲ့သေဆုံးနေသည့်ကြီးတစ်ကောင်ကိုလည်းတွေ့ခဲ့ရပြီးဖြစ်သည်ကြောင့်ပို၍ပင်အံ့ဩမိခြင်းဖြစ်သည်ကြီးပိုကြီးသေဆုံးနေပုံသည်လည်းဒူးဆန်းလှပြီစွာမိတို့ပင်သေဆုံးစေအစိမ့်မိ၍သေဆုံးကြခြင်းမဟုတ်သည်ကြောင့်ဒါကောင်ကိုပြစ်ခွင့်မကြုံသောကျွန်တော်တို့အတွက်ရိတ်ခါအလွတ်ငါကြီးပိုကြီးကိုပင်အသားဖြတ်လိုက်ကြသည်တို့အသားဖြတ်ရာတွင်အမှန်ဆိုပါလျင်သွေးတန်ရဲရဲထွက်လာရမည်ဖြစ်ညာယခုမူကားထူးဆန်းစွာသွေးမရှိဖြူဘက်ဖြူရောဖြစ်နေတော်၏ဤတောတောင်တွင်လမ်းပြောက်နေသောကျွန်တော်တို့ကိုတောဆောင်တောင်ဆောင်ကလှည့်စားနေခြင်းလားမသိနိုင်ပါကြီးကျွန်တော်တို့ဒီလည်းမနက်ကတည်းကလမ်းစာပြောက်မြေတိသားကောင်များမတွေ့မပစ်ခတ်ရခြင်းကြောင့်စားလောင်နေပြီဖြစ်၏သူကြောင့်အန်ဒီရမရှိနိုင်လောက်ဟုတွက်ခါထိုကြီးဘိုကြီးအသားကိုမီးကင်စားလိုက်ကြသည်မိတို့သောဘေးဥပတ်မှမဖြစ်ပါကြီးဒီနောက်ကျွန်တော်တို့သည်ပြန်လန်းရှာရင်တောတိုးခဲ့ကြပြန်၏တို့လျှောက်ခဲ့ကြရင်မှသမင်ငယ်တကောင်ထူးဆန်းစွာသေဆုံးနေခြင်းနှင့်စုံခဲ့ပြန်ခြင်းဖြစ်သည်ကျွန်တော်စဉ်းစားမိဒီမှာထိုသားကောင်နှစ်ကောင်သွေးဆုပ်ခံရခြင်းကြောင့်သေဆုံးရခြင်းဖြစ်လိမ့်မည်ဟုပင်တို့ဖြစ်၍ကျွန်တော်ကကိုလင်းရေကျွန်တော်ထင်တော့ဒီကောင်တွေသွေးဆုပ်ဖုတ်ကောင်တွေတိုးခဲ့ကြတာဖြစ်မယ်ဗျတို့ခဲ့သူပြောလိုက်မဖြစ်နိုင်တာကိုပိုက်ရဲ့ကြည့်လေဗျာလေတိုင်းမှာသွေးဆုပ်နေတဲ့အနာပေါင်းနဲ့သွေးဆုပ်နေပုံကြီးတူနေတယ်လေလေးမြင့်လှိုင်းငင်းချက်ကိုဤသို့ကျွန်တော်ကပြောလိုက်ညာဒါတော့မဖြစ်နိုင်ဘူးဗျာသွေးဆုပ်ဖုတ်ကောင်ဆိုရင်ဖြင့်လူသွေးသာစုပ်တက်ကြတာကလားရီလို့စင်ကြီးပေးလိုက်ဗျာကြီးကျွန်တော်ဒီကောင်ကိုခါရန်လေးရဲ့ကျွန်တော်ကြားဖို့တာတော့သွေးဆုပ်ဖုတ်ကောင်တွေကလူတွေကိုတိုက်ခိုက်တတ်တယ်လို့တလိษံတွေကိုလည်းတိုက်ခိုက်တတ်တယ်လို့သိတယ်ဗျထိုကဲ့သို့ပြောလိုက်သည်တွင်လေးမြင့်လှိုင်းကတတိုက်ကလေးပေါ်ယုံပြုံးလျက်ထားပါတော့နှုတ်ပြင်ဘာကြောင့်အစွဲရည်အများကြီးရှိနေရတာလဲကျွန်တော်ဘာပြောရမည်မသိဖြစ်သွား၏လေးမြင့်လိုက်မေးလာသည်မှလည်းကြက်ကြကြဖြစ်သည်အစွဲရနှစ်ပေါက်ထပ်ပိုနေသည်ကလွှဲ၍ဒိုသားကောင်များသည်သွေးဆုပ်ခံရမှုကြောင့်သေဆုံးခြင်းကတော့မမာရွနိုင်ပါကြီးဘယ်အတွက်မူသွေးဆုပ်ဖုတ်ကောင်တို့သည်လေတိုင်းသို့မဟုတ်နှလုံးသားရှိရာနေရာမှနေ၍သွေးများဆုပ်ယူတက်ကြသည်ဟုကြားခဲ့မှုသောကြောင့်ဖြစ်၏တို့ဒီမဟုတ်သွေးဆုပ်ဖုတ်ကောင်ဖြစ်လင်လည်းဖြစ်မည်တို့ဒီမဟုတ်တခြားထူးဆန်းသောတရဝါတကောင်လည်းဖြစ်လိမ့်မည်ကျွန်တော်တို့လမ်းမရောက်နေသောတောအတွင်းထူးခြားဆန်းပြသောသွေးဆုပ်တရဝါဆန်းတကောင်တို့ဖြင့်ရှိနေသည်မှာသိကြပေသည်တို့ဖြင့်ကိုလင်းရေတတိဝရိယတော့ရှိသေးဗျာကိုဘက်ကလက်ဦးမှုရှိမှစိတ်ချလောက်တယ်ဗျာထိုကဲ့သို့တတိပေးစကားပြောရင်ထိုနေရာမှထွက်ခဲ့တော့၏တောတောင်တွင်လမ်းပြောက်၍စကန်းပြန်မရောက်နိုင်ပဲတောတွင်ကြုံရနေရာတွင်ညအိပ်ရခြင်းကိုအချိန်ချင်းကြုံခဲ့ညာကြောက်လန့်ခြင်းစိုးရိမ်ပူပန်ခြင်းတိတ်မရှိခဲ့ကြီးယခုမူအချိန်တွေကတမျိုးဖြစ်သည့်ကြောင့်အချိန်မီစကန်းပြန်မရောက်နိုင်မီကိုတွေးကြောက်နေမိ
ဘယ်အတွက်မူထူးဆန်းသောသွေးဆုပ်တော်ဝါစမ်းကြောင့်ဖြစ်သည်ကျွန်တော်တို့ယူဆထားသလိုသွေးဆုပ်ဖုတ်ကောင်ဖြစ်နေပါမူသူတို့သည်ညအခါတွင်အမောင်တို့ကိုအကာအကွယ်ပြုလျက်လှုပ်ရှားသွားလာလေးရှိကြပြီးလူကိုတော်၎င်းတရိတ်ဆန်ကိုတော်၎င်းတိုက်ခိုက်သွေးဆုပ်တက်ကြသည်ဟုသိထားခြင်းပြီးတော့သူတို့သည်ကောင်းကင်သို့ပြန်တက်နိုင်သလိုပုံသဏ္ဍာန်လည်းပြောင်းလဲနိုင်စွာရှိသည်ဟုသိထားခြင်းတချို့သောသွေးဆုပ်ဖုတ်ကောင်တို့သည်ခန္ဓာကိုယ်မရှိသောဝိညာဉ်တစ်စီတစ်ကောင်မျှသာဖြစ်ခြင်းဖြစ်နေမည်ဟုဆိုကြခြင်းကြောင့်ကျွန်တော်သည်အချိန်မီစကန်ပြန်ရောက်ရန်ကိုသာစိတ်မှာဆွဲနေမိတော့၏သို့ဖြစ်၍ကိုလင်းခေါင်းအေးထားစဉ်းစားကြည့်ဗျာကျွန်တော်တို့စကန်အပြန်လန်းကိုတွေ့ဖို့အရေးကြီးလာပြီဗျာထိုကဲ့သို့ပြောလိုက်သည်ဤတွင်လင်းမြင့်လိုင်းကကျွန်တော်ရှိမှသွားနေရကရဲတန်းလိုက်ပြီးလှည့်ကြည့်ရင်ကျွန်တော်တို့ဒီစင်လန်းအတိုင်းမလိုက်ဘဲနဲ့ရှေကျော်ဆွဲလောက်ကနေဖြတ်တက်ကြရင်ပြမကောင်းပြီဘူးလားထိုကဲ့သို့မေးလိုက်သူ့အမေကိုကျွန်တော်စဉ်းစားလိုက်ပြီးမှားယွင်းနေသည်ဟုထင်ထားသောစင်လန်းအတိုင်းရောက်နေမိအစားတောင်ကျောပေါ်ဖြတ်တက်တခြားလမ်းရှာဖွေသွားလျင်ထိုအစဉ်ပြေနိုင်ပြီဟုထင်သည်ကြောင့်လင်းမြင့်နိုင်အကြံပြုချက်ကိုလက်ခံသည့်သဘောဖြင့်သူပြောသောတောင်ဆွဲလေးပေါ်သို့ကျွန်တော်ကပင်ဥဆောင်တက်သွားလိုက်၏တောင်ဆွဲလေးမှာတောင်ကျောမကြီးပေါ်ရောက်သည်နှင့်ဖြူးနေသောစင်လန်းအသစ်ကိုတွေ့လိုက်ရ၏ဒီမဲ့စင်လန်းအသေးပြဒီလန်းအတိုင်းရှောက်ကြည့်တာပေါ့ဗျာထိုကဲ့သို့လင်းမြင့်လိုင်းကပြောသည်ထိုလန်းအတိုင်းရှောက်ကြမည်ကိုကျွန်တော်လည်းသဘောကျပြီဘယ်အတွက်မူကျွန်တော်တို့လာခဲ့စဉ်ကစင်လန်းအသစ်မှလာခဲ့ကြခြင်းကြောင့်ပင်ထိုလန်းလျှောက်ခဲ့ကြခြင်းသည်အချိန်မီစကန်ပြန်ရောက်နိုင်ဖို့ရာခိုင်နှုန်းအတော်များများဖြစ်နိုင်၏တို့လျှောက်ခဲ့ကြရင်တောင်ဆွဲလေးတစ်ခုမှအစဉ်တွင်အင်းပြတ်ဟုထင်ရသောမြေပြန့်ကျဲတနေရာသို့ရောက်ခဲ့ကြ၏တို့ဖြစ်ခြင်းကြောင့်ကျွန်တော်အတော်လေးစိတ်ပြတ်သွားရပြန်၏မနက်ကလာလန်းတစ်လျှောက်မြေပြန့်ကျဲကိုဖြတ်တန်းလာခြင်းအလင်းမရှိခဲ့သောကြောင့်ဖြစ်၏မှားပြီးရင်မှားပါပဲကလားကိုလင်းရေစိတ်ပြတ်အာရုံစွာပင်ပြောလိုက်ပြီးမြေပြောင်ပြောင်နေရာတွင်ခြေပြစ်လက်ပြထိုင်ချလိုက်တော့သည်အချိန်လေးလင့်နေပြီကိုပိုင်ဒီညတော့ကြုံရမှာပဲစခန်းချဖို့သိချနေပြီလင်းမြင့်လိုင်းကကျွန်တော်တပည့်ဝင်ရောက်ထိုင်ရင်ပြောသည်ဘယ်တက်နိုင်မှာတော့ဒီလိုလုပ်မယ်ဗျာခဏတစ်ပြုတ်နားပြီးတော့အစင်ပြေတဲ့နေရာလေးမှာဝါတဲထိုးလိုက်ကြစို့ဗျာကျွန်တော်ကပြောလိုက်သည်တွင်လင်းမြင့်လိုင်းသည်ထိုင်နေရာမှထကဟုတ်တယ်ကိုပိုင်ရှင်းနားမှာဝါတော့ရှိတယ်အချိန်ရှိတော့ဝါတဲစောက်လိုက်ကြမယ်ဗျာနားတာကဘယ်ချိန်ထန်တာလုံးညုံညာအိတ်နိုင်ဖို့ကအရေးကြီးတယ်ထိုကဲ့သို့ပြောရင်ဝါတော့အတွင်ဝင်သွားလေတော့ဤကျွန်တော်ဒီလည်းထိုက်ချက်မကွာလိုက်သွားတော့သည်နှစ်ယောက်အိတ်စာယာယီဝါတဲလေးစောက်လို့ခြင်းသည်မြည်တို့မြအခက်ခဲမရှိကြီးအလင်းမပြောက်မီခိုင်ခန့်သောဝါတဲလေးတစ်လုံးစောက်ပြီးသွားတော့ဤစောက်လက်စဝါတဲကျမ်းမြေမော်တွင်ခဏတစ်ဖြုတ်လဲလိုက်ကြပြီးခြေလက်တန့်စီရန်စကန်းထဲမှထွက်ခဲ့ကြလေတော့ဤစကန်တဲ့မျက်နှာစာပြူထားသောမြေပြန်လေးကိုထွက်ခဲ့ကြခြင်းဖြစ်သည်။သို့မြေပြန်ပတ်ထွက်လာခြင်းသည်စကန်တဲ့ကိုဘယ်နေရာမှကြည့်ကြည့်မြင်နိုင်ခြင်းကြောင့်ဖြစ်သည်။စကန်တဲ့နှင့်ဂိုင်းနေရာကန်ရောက်တွင်ရေအိုင်ကြီးတစ်ခုကိုလှမ်းတွေ့လိုက်ရသဖြင့်ဝမ်းသာမိသည်။အခန့်အသင့်မဲ့ကိုလင်းရေရှေ့မဲ့ရေအိုင်ကြီးတွေ့ပြီးဗျ။ရေကန်အသင့်ကြာအသင့်လို့လည်းပြောရသည်ဗျ။လင်းမြင့်လိုင်းကပြောလာပြန်သည်။ဘာလို့တော့ဗျ။ကျွန်တော်ကပြန်ပေးလိုက်တဲ့ကဟိုမဲကြည့်လေရေအိုင်ဆက်မှာရေတောက်ဆင်းနေတဲ့ကြီးတကောင်မတွေ့ဘူးလား။ထိုကဲ့သို့ပြောလာတဲ့ဖြင့်အိုင်ဆက်သူကျွန်တော်လှမ်းကြည့်လိုက်ပြန်သည်ဟုတ်တယ်ဗျို့ညစာအလို့ငါအစင်ပြေသွားပြီပေါ့ကျွန်တော်ဒီပကုံးထက်လွယ်ပိုးထားသည့်တနက်ကိုဖြုတ်၍ထိုသားကောင်ရှိရာသို့ထိုးချိန်လိုက်သည်ဆန္ဒမစောပါနဲ့ကိုပိုက်ရဲ့ကြည်လေးရေတောက်ပြီးပါစေဦးပကုံးကိုကင်လေးရဲ့တတိပေးလာသည့်လင်းမြင့်လိုင်အားသိပါတယ်ဗျာသူဒီဘက်ပြန်လှည့်တက်လာမယ်ဆိုတာတွက်ပြီးသားပါလင်းမြင့်လိုက်သည်ကျွန်တော်နှစ်ပေခြုံရွယ်ပင်နောက်ဝင်ရောက်ထိုင်လေတော့၏တက္ကနာကြားတွင်ကြီးတကောင်သည်ရေတောက်ပြီးနောက်တွက်ထားသည့်အတိုင်းကျွန်တော်တို့ရှိရာသို့လှမ်းလာလေတော့၏ဂျုံနယ်ဝင်နောက်တွင်ပုံနေသည့်ကျွန်တော်တို့ကိုသူမြင်နိုင်လိမ့်မည်မဟုတ်ချေကျွန်တော်သည်ကြီးကောင်လေးကိုတေချာစူးစိုက်ကြည့်နေရင်အကွင့်သားသည်နှင့်ချက်ကောင်းကိုပြစ်ခတ်နိုင်ရန်စောင့်နေလိုက်သည်သို့ကြည့်နေသေးပါပင်ကြီးကောင်ငယ်သည်တဖြည်းဖြည်းကျွန်တော်တို့နှင့်နီးကပ်လာကြပြီဖြစ်သည်ဟာကိုပိုက်ကြီးလေးရဲ့လေတိုင်းတစ်ဝိုက်မှာတွေ့ကပ်နေတာဘာတွေတုံးဗျာတို့နဲ့လင်းမြင့်လိုင်းကအံ့အားသင့်ဟန်ဖြင့်ပြောလာသည်ဖြင့်ကျွန်တော်ဒီချိန်ထားသောတနက်ပြောင်းကိုမြေပြင်သို့စိုက်ချကကြီးကောင်းငယ်ကိုလှမ်းကြည့်လိုက်သည်လင်းမြင့်လိုင်းပြောသလိုကြီးကောင်းငယ်၏လေတိုင်းတွင်မဲမဲတရံတို့သည်တွဲလောင်းကျလာတော့၏မြေပြင်သို့ပြုတ်ကျခြင်းတော့မရှိသေးညီတို့ပင်ဖြစ်စေကျွန်တော်သည်တနက်ကိုပြန်လဲထိုးချိန်လိုက်ကအခွင့်သားသည်နှင့်မောင်းတိတ်ခလုတ်ကိုဇွဲညှစ်လိုက်တော့သည်ဒိန်ဘေးထန်သောရန်အားပေါက်ကွဲတံနှင့်အတူကြီးကောင်းငယ်သည်အယုတ်ကျိုးပြက်လဲကျသွားတော့၏
လဲပြိုနေရမှထွက်ပြေးနိုင်စွာမဖြစ်တော့လေလှူရှားယုံကန်ရင်ပင်စွမ်းအားရှိတော်မူမဟုတ်ကြီးကျွန်တော်တနက်ပြောင်းဝမှနေ၍လင်းမြန်သောအချိန်နှုန်းဖြင့်ပြေးထွက်သွားသောခဲကြည်ဘူးလေးသည်ကြီးငယ်၏နှလုံးသားတွင်ထိုးပေါက်ဝင်ရောက်သွားကြပြီကိုကျွန်တော်လည်းလင်းမြင့်လန်သည်ထိုလဲပြိုတိဆုံးနေသောကြီးကောင်းငယ်ထံသွားလိုက်ရသည်အလိုလေးဗျာဟာနှစ်ယောက်သားလွန်မင်းစွာအံအားတင်သွားကြသည်ကြီးကောင်းငယ်၏လေတိုင်းနှံတွဲလောင်းကျတွဲကပ်နေသောအရာများသည့်အခြားမဟုတ်လွန်စွာကြီးမားသောမျှော့ကောင်းများဖြစ်လေတော့၏အတန်ငယ်သွေးဝနေပြီဖြစ်သည်တခွားသီးလုံးပမာဏရှိမျှော့ကြီးများသည်ဇွဲနှပဲကြီးစွာဖြင့်ကြီးကောင်းငယ်၏လေတိုင်းတွင်တွဲကပ်သွေးဆုံနေစေဖြစ်သည်ကျွန်တော်တလောက်ကြီးတဲ့မျှော့ကြီးတွေတက်တက်နဲ့တကူဒီတကားပဲမြင်ဘူးသေးဗျာတို့နဲ့လင်းမြင့်လိုင်းကပြောလာ၏ဘယ်နဲ့ပြောပါလဲကျွန်တော်လည်းကိုလင်းလိုပါပဲထိုကဲ့သို့ပြန်ပြောလိုက်ရင်ထိုမျှော်ကြီးများကိုတနက်ပြောင်းဝနှင့်ထိုးကော်ခွာထုတ်လိုက်သည်ခက်ခက်ခဲခဲထိုးကော်လိုက်ရခြင်းဖြစ်သည်မျှော်ကြီးများကွာထွက်သွားသည်နှင့်ထိုနေရာများမှသွေးများပန်းထွက်လာတော့သည်လွန်စွာများစုပ်အားတန်သောမျှော်ကြီးများဖြစ်သည်ဟုတ်ပြီကိုလင်းသေချာတဲ့အဖြစ်တကူကျွန်တော်ရလိုက်ပြီဝမ်းသာအားရပြောလိုက်သည်တွင်ဘာတုံးပြဟုမေးလာသည်ဖြင့်ကျွန်တော်ကလမ်းမှာကြုံခဲ့တဲ့ကြီးနဲ့တမင်းတို့တေပုံတေနီးတူနေလို့သွေးစုပ်ဖုတ်ကောင်လက်ချက်လိုထင်နေတာလေအစပေါ်လိုက်သည်နဲ့လေးမြင့်လာ၏မျက်နှာသည်ဝင်းပါသွားပြီဟုတ်ပြီသိပြီလက်စတက်တော့ဒီမျော်ကြီးတွေကသူတို့သွေးကိုစုပ်ယူကြလို့သွေးကုန်ခန်းပြီးတော့တေးကြရတာပဲဗျာထိုကဲ့သို့ပြောလေတော့သည်နို့ဆိုရင်ဖြင့်တောကောင်တွေဟာဒီမျောနှက်ကြီးတွေရှိတဲ့ရေအိုင်မှာရေလာတောက်ကြရကနေမျောနှက်ကြီးတွေတွယ်ကက်ခံလိုက်ရတာဖြစ်မယ်နှုတ်ကြောင့်လေလေတိုင်းမှာသာတွယ်ကက်နိုင်ကြတာပေါ့ဗျာတို့ဖြင့်ကျွန်တော်ကပြောလိုက်ပြီးတစ်ဆက်တည်းဆိုသလိုပဲကဲကိုလင်းရေအိုင်ဘက်သွားကြရအောင်ထိုကဲ့သို့ပြောလိုက်သည်နေုပ်ကိုပိုင်ဒီကောင်တွေကိုရှင်းခဲ့လေမှာထိုကဲ့သို့ဆိုကမျောကြီး၃ကောင်ကိုတနက်ဖြင့်တေးကတကောင်ချင်းတုတ်တင်လိုက်တော့သည်ဒိန်အာပါတိယစုပ်ယူထားသောသွေးများပြန်ကျဲပန်းထွက်ကုန်သည်ကဲသွားကြစို့ဆိုကရေအိုင်ကြီးရှိရာသို့ခြေလက်တန့်စေရန်လျှောက်သွားကြတော့သည်ရေအိုင်ဆက်သို့ရောက်သည်နှင့်နှစ်ယောက်သားကြက်သီးမွေးညင်းထသွားကြတော့သည်ရင်လိုက်ရသောမြင်ကွင်းသည်အသေးရားပွဲကြောက်လန့်ပွဲပင်ဖြစ်တော်သည်ရေအိုင်ကြီးအတွင်မဲမဲလှုပ်နေသောမျှော်ကြီးများသည်သူတို့ထံရောက်လာသည့်သားကောင်ကိုလူကလွန့်ကကူးခတ်ရင်စောင့်မျှော်နေကြပေသည်ဤမြကြီးမားများပြားသောသွေးစုပ်ကောင်မျှော်နှက်ကြီးများရှိရာရေအိုင်တွင်ကျွန်တော်တို့နှစ်ယောက်မိတူသောတက်တီမျိုးမွေးကဆင်းဝင်ပါလိမ့်မည်နီတို့ဖြစ်၍ကျွန်တော်တို့နှစ်ယောက်သည်စခန်းသို့ပြေကကြီးကောင်းငယ်ကိုအသားပြတ်၍မိခင်စားလိုက်ကြပြီးညစ်တီးညစ်ပတ်နှင့်ပင်အိယာဝင်ခဲ့ကြရတော့သည်ကျွန်တော်တို့တွေ့ထားသလိုသွေးစုပ်ဖုံးကောင်မဟုတ်တော့ခြင်းကြောင့်စိတ်ချလက်ချအိမ်ဝင်ခြင်းဖြစ်တော်သည်နောက်တစ်နေ့မနက်စောစောအိယာအထားတွင်အစာပြေအလို့ငါကြီးသားခင်ကိုတဝစားလိုက်ကြပြီးပြန်လန်းမှန်ရှာကစခန်းဟောင်းသို့ပြန်ခဲ့ကြတော့သည်9 ရက်12လ2001မူကင်းရှူတော့မဂ္ဂဇင်းမတ်လ2002ခုနှစ်ဟုတ်ကဲ့အခုလိုနားဆင်ပေးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ